သားနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့မေလ25ရက်နေ့မော်လဲ2နာရီထုတ်ပြန်ချက်အရဘင်္ဂလားပင်လယ်ော်အလဲပိုင်းမှာလေပြင်းအားနည်းရံဝန်ဖြစ်ပေါ်နေတယ်လို့သိရပါတယ်။အဲဒီလေပြင်းအားနည်းရံဝန်ဟာဘင်္ဂလားပင်လယ်ော်အလဲပိုင်းမှာမြန်မာနိုင်ငံရှိရာအရှေ့မြောက်ဘက်သို့ဥတီရွေးရှားနေတာဖြစ်ပါတယ်။အခုလိုဥတီရွေးရှားနေပေမဲ့လည်းအချို့မုန်တိုင်းတွေဟာအိန္ဒိယဘက်သို့ဝင်သွားတာရှိသလိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်သို့ဥတီသွားတာမျိုးလည်းရှိတယ်လို့ဦးကျော်မိုးဦးကဆိုပါတယ်။အခုလိုအခြေအနေတွေကိုပိုတည်ကြဖို့အတွက်လေပြင်းအားနဲ့ရေဝန်နဲ့ပတ်သက်ပြီးပြောဖို့စောသေးပြီးဆက်လက်စောင့်ကြည့်နေတယ်လို့မိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနဒုတိယညွှန်ကြားမှုချုပ်ဦးကျော်မိုးဦးကအခုလိုပြောပါတယ်။မဟုတ်ဘူးအဲ့ဒီရှင်းပြောင်းပြီးတော့မြန်မာနိုင်ငံဘက်ကလေပြင်းတော့ပေါ့နော်။ဒါပေမဲ့တချို့သောမော်ဒယ်ကဒီရေဝန်ကမှလုံးမလာတော့အင်ဂျင်နီယာဝန်သွားတဲ့အခါရှိတယ်။ဟုတ်ကဲ့ကျွန်တော်ကမနာလေးရှင်းပြောင်းတော့ဝန်သွားတဲ့အခါရှိတယ်။ကျောင်းရတဲ့မြန်မာနဲ့ဒီမှာဒီပုံဝင်နေတာပဲ။ဟုတ်ကဲ့ကျောင်းရတော့ဒီဟန်ကောင်းတော့ဝင်နေပြီ။မေလ25ရက်နေ့မော်လဲ2နာရီအချိန်မိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရကက်ပလီပင်လယ်ပြင်နှင့်ဘင်္ဂလားပင်လယ်ော်အရှေ့တောင်ပိုင်းမှာမုတ်တုံလေအားအသင့်တင့်မှအားကောင်းနေတာဖြစ်ပါတယ်။ဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာတော့ဒိန်အနှဲငယ်ဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်ော်မှာဒိန်အသင့်တင့်မှဒိန်ထူထပ်နေတာဖြစ်ပါတယ်။ဘင်္ဂလားပင်လယ်ော်အလဲပိုင်းမှာတော့လေပြင်းအားနဲ့ရေဝန်တစ်ခုဖြစ်ပေါ်နေတယ်လို့ထုတ်ပြန်ချက်မှာပါဝင်ပါတယ်။မနက်ဖြန်မနက်ထိခန့်မှန်းချက်အရမြန်မာနိုင်ငံအနှံ့ပြားမှာမိုးထစ်ချုံရွာသွန်းနိုင်တာဖြစ်ပါတယ်။မွန်တနင်္လာကံရူရန်တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတော့တခါတည်းရန်မိုးတက်လေပြင်းများကြောက်ရောက်ပြီးလှိုင်းအသင့်တင့်မှလှိုင်းကြီးနိုင်တာဖြစ်ပါတယ်။မိုးတက်လေပြင်းကြားစဉ်ရေပြင်းမြေပြင်းလေဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်တာဖြစ်ပါတယ်။